အားလုံးပဲမင်္ဂလာပါရှင် Opera Hunter Channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်။ဒီနေ့မှာတော့ဆိုင်းဆရာမိုးအောင်တန်ရိုင်းရဲ့တောစိန်ရိုင်းနဲ့ဆိုင်သိန်းကွဲဆိုတဲ့ဇလန်းလေးရဲ့အပိုင်း၃ကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။အဲ့ဒီအချိန်မှာပဲအန်အုံးဆရာကန်ကြမ္မာကမျက်နှာသာပေးလာတယ်။ဆိုင်းဒီကောင်းကြီးဟာရှိုးတဲ့အတိုင်းဆက်မပြေပဲရှီတောင်ယူဆောင်းပေါ်ဖြတ်တက်တောင်ရှိတ်ခနေပြောင်းပြန်လိုက်ရတယ်။တောင်ပေါ်ဆက်မတက်ပဲရှီတောင်ဆောင်းအတိုင်းတဝုံဝုံဆက်ပြေးသွားတယ်။ဝါပင်တိုက်တန်တဲ့အတူမျက်ရိုင်းနဲ့ဝါပင်ကြားမှာအတိုင်းသားပြောင်းပြန်နေရတယ်။ကြောက်ဖြာထိတ်မှလူအထိုင်ကြောင့်အမြန်ခွထိုင်ရဲ့နောက်တစ်ချက်ပိုင်ပိုင်နိုင်နိုင်ပြေးရဖို့သူ့ပြေးလမ်းကိုကြိုပြီးတော့လိုက်ချိန်တယ်။အာယုံကိုပြန်စုစီစိတ်ကိုညင်အောင်ထိမ့်ချုပ်တေချောင်လုံးလိုက်တယ်။သူ့ပြေးတဲ့တောင်ဆောင်းကဘဲဘက်ကိုအသာဝိုက်ပြီးကြွေသွားတော့ဆိုင်ကကိုယ်ပတ်ပြေးသလိုဖြစ်နေတယ်။ဒါဒုတိယခွင့်ရေးပဲ။သူ့ပြေးတာကလည်းစပြေးသလောက်မမြင်တော့ဘူး။ဇုံကုံပြေးတာမဟုတ်ပဲတလန်းချင်းပုံစံ။ဂိုက်300ကျော်လောက်အကွာတောင်အောက်ဘက်ကိုချိုးပြီးအစင်း၄ပေလောက်အမြန်ရိုင်းတော့ချမှရှေးပခုံးဆုံးတပေလောက်ကိုဖြတ်ပြီးဒုတိယတစ်ချက်ထပ်ပြေးခွင့်ရလိုက်တယ်။ထိတယ်။ချက်ကောင်းမဟုတ်ပေမဲ့အဝေးကြီးဆက်မပြေးနိုင်အောင်မိယာဆွဲပြီးထပ်ပြေးခွင့်ရလိုက်တဲ့သဘော။ဒုတိယချိန်ပြစ်ချက်ဟာဂိုက်300လောက်ဝေးနေပြီမဲ့တနတ်သမားတယောက်ရဲ့အာယုံမှာတော့ထိသွားတယ်ဆိုတာကို့ဘာသာသိတယ်။ပြည့်ပြည့်စုံတဲ့ပြည့်ချက်တစ်ခုမှချယ်ရီချက်ကောင်းတာချက်မလို့ဘူး။ကိုကြည်စံလေးသွားနေတာအာယုံကမြင်တယ်။ထိတယ်မထိဘူးဆိုတာကိုမသိစိတ်ကသိတယ်။ငါထိကနောက်ချန်နေခဲ့ရကနေကြောက်ပြောင်ကြော်ရဲအထိရှေ့ကိုအသာအရာတက်လာပြီးတော့ခါထောက်ရက်တာကို့ရှေ့မှာရှက်နေတယ်။နှစ်ယောက်စလုံးဟာဆိုင်ရဲ့တောတိုးတန်တဝုံဝုံဘေးနားမှာဆုံးသွားလဲဆိုတော့ငြိမ်ပြီးတော့တေချာနားဆွနေခဲ့ကြတယ်။ဒါမှသူနောက်ဆုံးတင်နေအောင်ခံမနိုင်ပါစစောလေးတော့ကဝါပင်ချိုးနေတောစင်ကြီးကတော့ပထမတစ်ချက်ပြစ်တဲ့အတန်ကြားကလေးကကြီဆူအော်ပြီးတောင်ချားရဲဝင်ပြေးသွားတော့သူ့အတန်မကြားရတော့ဘူးဆိုင်ထီးကြီးရဲ့တောတူပြေးတဲ့ဟာရှူရဲအတိုင်းအနောက်ဘက်ကိုပြေးရင်တဖြည်းဖြည်းဝေးပြီးတော့ပျောက်သွားတယ်မထီးကတော့ထုံးစံအတိုင်းပဲဆိုင်ကြီးပထမဆုံးအပြစ်ခံရတဲ့နေရာမှာဒူးထောက်ပြီးတိတိကျကျကြည့်နေတယ်ကိုကအနီးတစ်ဝိုက်ကိုပတ်ကြည့်လိုက်တယ်ဆိုင်ကြီးထားခုံပြီးပြန်ချထားတဲ့ခြေရနဲ့အတူသွေးဆက်တွေကဖွာနေအောင်ပြန့်ကျဲပြီးသူ့ပြေးရလမ်းတစ်လျှောက်မှာလေသွေးတွေအဆက်လိုက်ကျနေတယ်။သွေးခွက်တွေကိုကြည့်ရင်ဖောက်ထွက်သွားတဲ့ငထေ။ဆိုတော့နောက်ဘက်ကအင်ပင်ရဲ့ပင်စီမှာသွေးဆက်နဲ့အတူကပ်နေတဲ့အမွှေးစာလေးတွေရှူပြရင်ဟုတ်တယ်ဖိုးချင်းအဲ့လိုမျိုးတော့ဖောက်သွားပြီမဲ့လင်းနိုင်လောက်အောင်ချက်ကောင်းမကျဘူးတဲ့။အမှန်ကန်ဆုံးမျက်နှာမလိုက်ပဲမှတ်ချက်ပေးတယ်။သူပြောတာမှန်ပေမဲ့နည်းနည်းတော့အခန့်ရခက်သေးတာ哦။တနက်နဲ့ပတ်သက်ပြီးအထီးမခံနိုင်သူလေ။နောက်တစ်ချက်လည်းထိပါသေးတယ်ဟာငထေ။ဟိုရှိပဲတောင်ရိုးဆောင်ပေါ်နဲ့ဂိုင်းတော်ရဲကိုချိုးဆင်းတော့မယ်အလုံးမှာငါအပိုင်တစ်ချက်ထိတ်ရလိုက်သေးတယ်ကွာငတိယဂိုင်းတော်နေရာနဲ့ကိုပြက်တဲ့ကြောက်ဆောင်ကိုအပြန်လန်ကြည့်ရင်ခေါင်းခါနေလျက်ကိုတရင်ကိုသူ့ကြားပြီးသားဖြစ်ပေမဲ့တင်းနေတဲ့စိုင်းတကောင်တော့ဂိုင်း300လောက်ကထိအောင်ဖြစ်ဖို့ဆိုတာလုံးဝမဖြစ်နိုင်ဘူးလို့တထစ်ချတွက်ထားတဲ့ပုံတောစင်ကြီးကလည်းကြည်ကနေတစ်ချက်အော်တန်ကြပြီးရှိုးကြားထဲမှာပျောက်နေတော့မယ်သူ့လည်းတတိထားရသေးတယ်ဘာပဲဖြစ်ဖြစ်ရှေ့ကိုဆက်လိုက်ချင်းမှဖြစ်မယ်ဆိုင်တော်တိုးသွားတဲ့အတန်တွေရတော့ဒီကောင်ကြီးမလဲတာသေးကြတယ်။ပထမပြစ်ချက်ပြီးဒီကောင်ကြီးရှိုးရဲဆင်းသွားရ။ရှေ့တောင်ဆောင်းကိုပြန်တက်ပြီးညောင်ပြေးတာကဘလို့မှထင်မမထားတဲ့လုံရံမျိုးလေး။ရံမူတဲ့မို့ဆိုလှိပ်ဖြားတာလား။တောင်ဆောင်းက90ဒီဂရီလောက်မတ်တာကိုကန့်လန့်ဖြတ်ကြည့်ပြေးနိုင်တဲ့ဆိုင်ရဲ့ခြေကုပ်အားကိုအံ့ဩမိရင်ခြေရာတိုင်းတွဲကပ်ပြီးလိုက်ခဲ့တယ်။ဒုတိယပြစ်ချက်ထိသွားတယ်လို့ကိုပြောတဲ့ဂိုင်းတော်နေရာလေးအရောက်မှာတော့အံ့ဩပြီးအထင်ကြီးတဲ့မျက်လုံးတွေနဲ့ငတိယကိုမောကြည့်တယ်။ကိုပြောတဲ့နေရာမှာဆိုင်ဟာတစ်ချက်ထားကုန်ပြီးတော့ဒူးညွန့်ကျသွားတဲ့ခြေရနဲ့အတူပထမနေရာထက်မနည်းတဲ့သွေးခွက်ချင်းအဝေးကြီးပဲပူကြည့်ရတဲ့မယုံနိုင်တဲ့အတန်နဲ့ငထေးကပြောတယ်ဒီတစ်ချက်ကအတော့နာသားပုံရှာနေတဲ့ကြည့်ရတာကျွန်တော်တို့ကိုစောမလို့ပြန်ပက်ပြီးဝိုက်တာဖြစ်လိုက်မယ်ဒီတစ်ချက်ထိလို့အောက်ထဲဆင်းပြေတာငထေးကကိုင်းတော်ထဲမှာရှက်ရင်တောင်ဆောင်အောက်ကရှိုးရဲကိုလှမ်းချောင်းပြီးတော့ခမန်းကျင့်နေပုံရှာတယ်တောင်ဆောင်တစ်လျှောက်လူတရင်လောက်ကိုင်းပင်တွေအောက်ရှိုးရဲမှာကတက်ပင်ကြီးတွေအောင်ဆိုင်ပြီးနေအောင်တော့မထိုးနိုင်ဘူးဆိုတော့ဒီကောင်ကြီးဖေနာလေးဆိုတာခမန်းရခတ်တယ်။အရေးကိုလို့မရတယ်လို့ဆိုင်ကိုအထင်သေးလို့လည်းမရဘူးလေ။အဲဒါကြောင့်ဂိုင်းတော့အကာအကွယ်တိုင်းတောင်ဆောင်တစ်လျှောက်လိုက်သွားဖို့ဂိုင်းငါးရလောက်ကတောင်ဆွေထိရောက်သွားပြီးသူ့နောက်ကနေပြန်ချောင်းရှောင်းလို့ငထေးကိုအကြံပေးလိုက်တယ်။ငထေးကညာလက်မထောင်ပြပြီးရှေ့ကနေဆက်ထွက်သွားတယ်။အချိန်ကညနေ6နာရီထိုးဖို့15မိနစ်အလိုနေရတောင်ဆွေမှာမေးတင်မှုတထွာလောက်ခြေတန်လုံးအောင်ထင်းပြုံးမကြအောင်တတိထိုင်ခတ်တတော့လေအချိန်လူနေရတယ်။မမောင်ခင်တော့ပြည့်ရကောင်းပါရဲ့။ပြက်ပြီးခါစားတော့ငါနှစ်ယောက်သားရင်းနေခဲ့တဲ့ကြောက်ဖြာဆုံးလေးနဲ့တောင်ရိုးဖက်စီရနေတောစင်ကြီးကြည်ကနေထောက်အောင်လိုက်တဲ့အတန်ကိုကို့မှဖြစ်ကြားတာကြောချလိုက်တာ။ငထေးကတော့စိုင်ကြီးကိုသာမဲနေတယ်ပေါ့။တောင်ရိုးပေါ်ကနေအောက်ကိုဆင်းတော့ရှိုးထဲမှာကမှောင်စပြုံးနေပြီ
တောင်တန်းပြင်မှအင်ဝယုံတွေနဲ့အလင်းရောင်ကအားနေနေပြီ။ဂိုက်တရားလောက်အရှောင်မှာငထေးပခုံးကိုအသားလက်တို့ပြီးတော့ကိုနောက်ကလိုက်ခဲကိုအချက်ပြလိုက်တယ်။တယောက်တည်းဆိုအတန်ပို့ပြီးတော့ထိနိုင်တယ်လေ။ရှူအောင်ချေချေကဂိုက်30ပက်လေလောက်ထပ်စင်းရတာကဂိုက်တရားနီနီဒူးတွေတုံလောင်ကိုထိန်းစင်းရတယ်။တောင်းအားတိတ်နေပြီမဲ့မတိစိတ်ကတခုခုခံစားမိတယ်။ဆိုင်တီကောင်းကြီးရဲ့မျက်လုံးညကြီးတစ်စုံတဏီယာကနေကိုယ်ကိုစိုက်ကြည့်နေတယ်လို့လို့ရှူထဲမှာမှောင်နေပြီလေ။ငြိမ်ပြီးချောင်းနေတဲ့သူအတွက်တော့လှုပ်ရှားပြီးလိုက်နေကိုဟာတန်းကောင်မို့လားစိတ်ထဲမှာမတင်ကားတော့အရေးကောင်းကောင်းပြဲမပင်ကြီးတပင်ကိုင်းကြနေတဲ့နေအရောက်ခဏရှင်လိုက်တယ်ခြေရာတိုင်းဆက်လိုက်မလားစဉ်းစားတယ်မဖြစ်သေးဘူးခြေရာတိုင်းမလိုက်တော့ပဲကိုစင်းလာခဲ့တဲ့တောင်ဆောင်နဲ့ဆန့်ကျင်ဘက်ကိုပြောင်းတက်လိုက်တယ်တောင်ဆောင်တိုင်းတတိထားလိုက်ရင်ခိုင်းနေနေပဲရှိတို့ရသေးတယ်ဘောကနေရင်ငတ်အုပ်ထပြန်တန်းနေအတူဆိုင်သီးကြီးရဲ့နှစ်ချက်စင်နှာမုတ်တန်ကိုချောက်ချားဝဲကောင်ကြားလိုက်ရှာတယ်။တဝုံဝုံတော်တိုးတန်တွေလည်းစုံညံသွားတယ်။တော်သေးတယ်။ကိုဘက်ဝင်မလာဘဲနဲ့ရှိုးတိုင်းဆက်ပြေးသွားလို့ဒီရင်ငတ်အုပ်ကြောင့်လွတ်သွားရပြန်ပြီ။ငထေးကိုတတိယလို့နောက်လဲကြည့်လိုက်တော့သူကလည်းတောင်ဆောင်လေးပေါ်မှာလက်ပြလိုက်တော့မှနေရန်ခထလာတယ်။အောက်ထဲထိဆင်းပြီးသူ့ခြေရာကြည့်လိုက်တော့မှစောစောကပြက်မပင်ကြီးရှိနာကအင်ပင်ကြီးနှစ်ပင်ကိုဖင်တိုက်ပြီးတော့ကိုလိုက်လာမယ့်လမ်းကိုအပိုင်စောင့်နေခဲ့တာ။လမ်းကြောင်းမပြောင်းမဲ့သူ့ခြေရာတိုင်းသာလိုက်ခင်းမိရဲ့အခုချိန်တော့ဆိုကိုဟာတိလူဖြစ်နေပြီမနှက်မဆက်လိုက်မယ်ဝေးဝေးမပြေးနိုင်တော့ဘူးမောင်လည်းအတော့မောင်နေပြီငတိကိုလှံပြောင်းရင်စဉ်းစားလိုက်မိတယ်စခန်းကလေဒီကနေသွားမယ်ဆိုအနည်းဆုံးစင်ပိုင်းမယ်ဒီညပြန်သွားရင်မနှက်လာဘူးမလွယ်ဘူးဒီနားမှာအိတ်ပြန်ရင်လည်းတောစင်ရင်အန်ဒီရကရှိသေးတယ်သူ့အဖို့အတွက်လက်စားချေချင်နေပုံငတိကတောင်ရုပ်ကိုကြုံရင်တက်လန်းဟောင်းလေးရှိတယ်အဲ့ဒီအတိုင်းတမိုင်လောက်သွားရင်လင်စင်းချောင်းဆက်မှာမိုးညူလိုဝါးတယောင်ရှိတယ်အဲ့ဒီမှာရှိလဲရှိတယ်။တစ်ပင်မှာအိတ်ဆန်လဲရှိတော့ဆင်ရန်ရှောင်ဖို့လဲအဆင်ပြေတယ်။အိတ်ရဲဖို့ပဲလိုတဲ့ပူကြီးတဲ့။ဟေးဘာလို့လဲဟ။မိုးညူတို့ညီကိုနှစ်ယောက်ကအဲ့ဒီတဲမှာပဲမှုတောက်ပြီးတည်နေတာ။လူတွေကအတော်ကြာမှတိကြတာ။တီးတဲ့ချိန်ကျပုတ်တောင်ပုတ်နေပြီဆိုတော့အဲ့ဒီနားမှာရင်သူတို့ကိုမြုံလိုက်ရတာတဲ့။မင်းရောအိတ်ရဲလားဆိုတော့ပူကြီးလဲပါတယ်တနက်လဲပါတယ်ဗျာ။ဘာမအိတ်ရဲစရာရှိလဲ။အေးဒါဆိုရင်အဲ့ဒီကိုထိုးကွာ။တောင်ထိပ်ရောက်မှမီးထိုးပြီးတော့တော်စင်တန်းကရှိုးရဲဆင်းလာတဲ့ပုံကနှစ်ယောက်သားကိုင်းတော်ရဲကတူပြီးတောင်ပေါ်တက်နေကြရင်နိုင်ဝက်နီးပါးလောက်ကြာမှာပဲတော်စင်ရဲ့နာကြီးစွာအော်ရဲအတန်ကိုထပ်ပြီးချားလိုက်ရပြန်တယ်။ဆိုင်ကြီးကိုစပြစ်ခရဲကားဆိုရင်တတိယအချိန်မြောက်အော်တယ်မယ်။ရှိုးရဲကလာတာဆိုတော့သူ့အဖို့ရှားတွေ့သွားပြီးအတော်ကြီးဒေါသထွက်သွားတဲ့ပုံပဲ။အချိန်မျိုးလဲခမန်းမိပုံရှားတယ်။ပထမဆုံးတစ်ခါကတနက်တောင်လန့်ပြီးတော့အော်တာ။ဒုတိယသူကပြန်ချောက်တဲ့အနေနဲ့အော်တာ။ဒေါသဖြစ်ပြီးအော်တဲ့အခုတန်တော့အကျယ်ဆုံးပဲ။တရဝါရီထဲမှာအဖြစ်အပျက်ကိုဆက်ဆက်စဉ်းစားတဲ့နေရာမှာစင်ကလူပြီးရင်အတော်ဆုံးလို့ပြောကြတာပဲအမောင်တူကလည်းပိမ့်ပိမ့်အောင်မှောင်နေပြီမိကိုအုပ်ပြီးသုံးဖို့ငထီကိုကပ်ပြောရင်တောင်ထိပ်တက်ဖို့လမ်းရှာခိုင်းလိုက်တယ်ကိုင်းတော်ကိုအမောင်ထဲမှာတူးရတာမမြင်မဆန်းနဲ့ခီးကမတွင်လာဘူးတောင်ကလည်းမတ်လိုက်တာနောက်ကိုလန်ပြီးတော့ပြုတ်ကျမတက်ပဲရေစာလို့အကောင်နဲ့ခြောက်နေပေမဲ့ရေသားဖို့တော့မတက်ရက်လို့မရဘူးတောင်ကအတလောက်ထိမတ်နေတော့လမ်းကြောင်းထက်ရှာဖို့ငထီကိုပြောရတယ်တကယ်တော့ငတိရလူသားငေတာဒီတော့ဒီတောင်မှာနေတိုင်းနေပါမှွင့်နေတဲ့ကောင်ရှေးနားမှာလမ်းကျောရှိတယ်ရောက်တော်မယ်တဲ့ဒီတော့တွေမှာတက်လန်းဆိုတာမျိုးကတနစ်တခါပြောင်းနေပြီမဲ့တောကောင်တွေဆက်တုံးကြတော့လူမတုံးလဲလမ်းကျောင်းကဖုံနေတယ်လူသားလမ်းအောင်ကရောင်ရောင်လေးပဲရှိတော့တာအဲ့ဒီလမ်းကျောင်းပေါ်ရောက်တော်မှာပဲဆော့ဆော့အထက်ခရီးတွင်သွားတယ်တောင်ထက်ရောက်တော့နှစ်ယောက်စလုံးချွေးတွေရွှဲနေပြီဟောရဲလိုက်နေတဲ့အသက်ရှူတန်ကအနားတစ်ဝိုက်မှာအတိုင်းသားဆူညံနေတယ်ထိုင်နာမနေတော့ပဲတရောင်ရှိရာချောင်းဆက်ကိုသွားပြီးတော့တောင်ချီကိုဆက်ဆင်းလာခဲ့ကြတယ်။တက်ကားလမ်းဟောင်းဖြစ်လို့မားစရာမရှိဘူး။ချောင်းရည်စည်းတန်ကြပြီးတော့တိတ်ကြကြမသွားလိုက်ရဘူး။ပြင်းမပင်နဲ့ရေတဖန်းပင်နဲ့ပင်ကြားမှာဝါရီဟောင်းတစ်လုံးကိုတွေ့လိုက်တယ်။ဓမီကိုစီနဲ့အနီးနားကိုလိုက်ထိုးကြည့်တော့ချောင်းကျေကပြင်းနေစင်လောက်တစ်ဖက်ကန်းဆက်မှာတော့နောက်ထပ်တဲတစ်လုံးတဲလေးမှာကအနှံ့သက်မကောင်းလောက်။ရေဦးပဲ့လေးတစ်လုံးဒဲဦးတစ်လုံးနဲ့ပကံခွက်ရောက်အဟောင်းတချို့ကဖုံလေးလေးနဲ့ကြမ်းပြင်ပေါ်မှာပြန့်ကျဲလို့ငတိယပြမပင်ပေါ်ကိုမီးထိုးပြတော့ပင်းစေတတလာအမြင့်မှာငါးပေပက်လေလောက်ဝါကွပြက်လေးတွေ့ရတယ်။ဝါကွပြက်ကအခိုင်မှာစင်ထားတဲ့ပုံပဲ။တတားချောင်းလေးတွေအပင်မှာကဲ့ရိုက်ပြီးလေကန်းတစ်လေးတောင်လှုပ်ထားသေးတယ်။နှစ်ယောက်သား15မိနစ်လောက်ကြာပတ်ဝန်းကျင်ကိုမီးနဲ့တိချာထိုးကြည့်ပြီးမှ"ကဲငါတို့တော့ဒီမှာတညာအိတ်တော့မယ်ဟေ့"ဆိုပြီးငတိယကိုပြောတယ်လို့လို့နဲ့ခွင့်တောင်းရ။ငါ့ဝတ်တရားတော့ခြေပြီးလို့တက်တည်ထူတာ။တဲကောင်းရင်မှရှိတဲ့ထင်းမုံထင်းရနဲ့၄-၅ချောင်းဆွဲပြီးတော့လင်းစင်အောင်မှာပဲအမြန်ပြီးဖို့ကြတယ်။
အမောင်ကအားတော်တော်ကောင်းနေပြီ။ချောင်းရဲ့ဟိုဘက်ကမှဝဘူးယုံလေးတွေ့လို့ငထီရသွားခေါ့။ကိုဝတနက်ထုတ်ပြီးကင်းဆောက်ပေးရဲ့။ဒီဘက်ကမှပဲကြောက်တုံးလေးပေါ်ထိုင်ပေါ့။တနေ့လုံးပြင်ပန်းခဲ့ရလူကမလှုပ်ချင်တော့ပေမဲ့အခုလိုတော်ကြီးမြန်မဲထဲမှာတော့တွေ့တဲ့နေရာပြီးစလွယ်ဝင်အိတ်လို့မရဘူး။သူခုန်လာတဲ့ဝဘူးကထမ်းမြက်နေတဲ့တောလိုက်သားနဲ့ကျွမ်းကျင်တဲ့ငထီလက်အောက်မှာတထွာလောက်ရင်းနှီးခွက်ကနှစ်ခုရင်းနှီးဝဆက်ဘူးတောင်ပလိုက်သေးတယ်။ချောင်းရီခတ်ပြီးတော့ဝဆက်ဘူးနဲ့ရင်နွေးတဲထားရင်မိဖို့ပေးမှငထေးကနှိပြနေတယ်။ကို့မှလည်းထိုင်ပြီးနားနေလို့မရပါဘူး။တဲဘေးကထင်းတွေတဲဘေးကိုရီဝင်လာခဲ့တဲ့လမ်းဖက်နဲ့လင်းစင်နောက်ဖက်ပေ30กว่าမှမိဖို့ကြီးနှစ်ဖို့အရှိန်ရအောင်ထပ်ပို့လိုက်တယ်။တောကောင်နဲ့အလွယ်ကက်မလားပေါ့။ရင်နွေးရတော့ကော်ဖီမြက်လေးနှစ်ခွက်ဖြောဓာလီမုံနဲ့ကြည်သားကြောက်ကင်လေးအိတ်ထရထုတ်ပြီးယူလာပေးတယ်။ငထေးပြင်နေတော်ရင်ညစာပေါ့။ကော်ဖီနန်းကဒီနေ့မှပုံမွှေးနေတယ်လို့ဘိုင်ယောနှောင်းယောစာပဲ။မိဖို့ပေးထိုင်ပြီးတောက်တော်မယ်ဆိုမှငထီရတစ်ခုကိုတတိယသွားတယ်။ခဏဆိုပြီးတော့တန်ဟောင်းလေးစီသွားပကံဟောင်းလေးရှုရေစီဓာလီမုံနဲ့ခြေသားနည်းနည်းစီနှစ်ပုံခွဲထည့်ပြီးတဲကောင်းရင်ကထင်းပုံပေါ်မှာတင်ပေးတယ်။ငထီလောက်တာတွေဘာမှပြောမနေတော့ဘူး။မိဖို့ပေးမှကော်ဖီတောက်ရင်မသိချင်အောင်စောင့်နေလိုက်တယ်။ကော်ဖီတောက်မှုစားရင်မနေ့အတွက်စဉ်းစားနေမိတယ်။တပည့်တွေကတော့ညစာပြင်းနဲ့စခန်းကနေညှို့နေကြတော့မှာပဲ။ဒါပေမဲ့အကောင်ကြီးပြင်းတခါတခါနေလွန်ပြီးတော့အခုလိုပြန်မရောက်တာမျိုးကြုံနေကြပါ။တိတ်ပြီးစိုးရင်ပူပန်နေမယ်လို့တော့မထင်ဘူး။ကိုတက်လာတာဒီနေ့နဲ့ဆိုရင်လေးရက်ရှိပြီ။အောက်ဘက်မှာတရက်ကုန်ခဲ့တယ်။မနေ့ပြန်တော့ရသည်ဖြစ်စေမရသည်ဖြစ်စေနောက်တနေ့မနေ့မြို့ပေါ်ပြန်မှဖြစ်မယ်။အကောင်ကြီးလည်းမနေ့လင်းလို့သွားကြရင်တော့တည်ကျန်လေးတင်းနေတော့မှာပါလေ။မတင်တော့မှဝေးဝေးပြေးနိုင်တော့မှမဟုတ်ဘူး။လက်ဆက်တက်နိုင်ကောင်းပါရဲ့လို့တွေးရင်ကော်ဖီလေးတောက်နေတော့မှငထီးရဖျားထားတဲ့နှီးတွေနဲ့ပြပင်ပေါ်ကလင်းစင်ကိုတီချောင်းတက်ပြီးတော့မောမှန်နေတယ်။တောစင်တပင်းရဲ့အော်တန်ဟာကိုရီဆင်းလာခဲ့တဲ့တောင်ထိပ်ပေါ်ကနေတတော်လုံးဟင်းနေအောင်ကြားလိုက်ပြီးတော့အပင်ရောက်တယောက်တည်းကြံခဲ့တဲ့ကိုမှခြေပြားလက်ပြားတွေတောင်အေးလာတယ်။ငထီးကပြန်ဆင်းလာပြီးလင်းပေါ်တက်နှစ်တော့ပူကြီးတဲ့မြေပြိုရင်တောင်လင်းစင်ကမပြိုနိုင်တော့ဘူး။ကျွန်တော်မိဖို့တွေတင်းထက်ထည့်ပြီးရင်နောက်ကနေလိုက်ပြီးတက်လာခင်မဲတဲ့။သူကအဲ့လိုပြောပေမဲ့သူ့ကိုစင်အောင်မှထားခဲ့ပြီးတော့ကိုတယောက်တည်းတက်မသွားပါဘူး။ရှိတာမှဒီလူလေးနှစ်ယောက်ထဲပဲဟာ။စင်ုံကြောက်တာတော့တပိုင်းပေါ့။မင်းပြီးတော့မှပဲအတူတက်ကြတာပေါ့ကွာဆိုပြီးအောက်မှာပဲသူပြင်းစနေတာတွေကိုအမြန်ပြီးအောင်အတူကုလုပ်ပြီးနေလိုက်တယ်။အဲ့ဒီချိန်မှာပဲတောင်ဆောင်ပေါ်ကနေဆင်းလာတဲ့ဆင်နှပင်းရဲ့တောတိုးတန်ကနီးလာလို့မိဖို့တွေကိုထင်းနဲ့အမြန်ပြတ်ထည့်ပြီးအပေါ်ကိုတက်ပြေးကြရပါရောလား။မိဖို့ရှိန်ကြောင့်အနားကမလာသေးပေမဲ့ဘေးနားမှာပတ်ပြီးတော့တောင်းချက်နေသေးတယ်။နှာမုတ်တန်တက်ကိုင်းချိုးတန်တွေကလည်းအတိုင်းသားကြားနေရတယ်လေ။လင်းစင်ကျိတ်ကငါးပေပက်လေလောက်ဆိုပေမဲ့ဘေးဘက်မှာဝါရန်အကာလေးတွေရှိလို့တက်ပင်မြင့်ပြီးတော့ခြေစင်းအိတ်လို့ရှာတယ်။ပင်နစင်လောက်မြင့်တော့စင်ကိုပူစရာမလိုဘူး။တော်ပါသေးရဲ့လင်းစင်တွေထင်းတွေအတင်ရှိလို့ငါတို့နှစ်ယောက်စင်ဖက်နဲ့မဖြစ်တာဟာဆိုပြီးတည်သွားတဲ့မိုးညိုတို့ညစ်ကိုကျေးဇူးတင်သေးတာ။ဒါပေမဲ့ထူးဆန်းတာတခုကမီးအရှိန်နေသွားတဲ့ချိန်တောစင်ကတဲနာတစ်ခေါက်ကပ်လာတော့ဘာလို့လန့်လို့လန့်သွားမှန်းတော့မသိဘူး။ကြည်ကနေငေးတန်ပေါင်းအော်ရင်ချောင်းတိုင်းတဝုံးဝုံးနဲ့စင်းပြေတာများ။သူ့မှာတည်လောက်တဲ့ပြီးတွေ့သွားတယ်လို့ပဲ။ဒေါရီယာပြန်နေထိတွေ့ရောမတွေ့ရတော့တောစင်နှပင်အတန်ပြောက်သွားတဲ့နောက်နှစ်ယောက်သားရဲ့အသက်ရှူတန်းတစ်ချက်တစ်ချက်ကြားနေရုံကလွဲပြီးတောကတိတ်ဆိတ်နေသက်သွားပါရောအပူပါလာတဲ့ပစိုးလေးတွေကိုစီချုံပြီးတမန်းကသမျှမှိန်ကြတော့တာပေါ့ကိုကတော့တနက်ကိုရှင်ခွင်ပိုင်လေသားတပေါင်းလာဆုံးရက်ဆိုတော့လကတကောင်ကျော်မှထွက်တယ်ညဉ့်ညသာစီးနေတဲ့ချောင်းရီတွေကအလင်းပြန်ပြီးထွက်လာတဲ့လရောင်ကလည်းမှုံပြပြလေးကဝင်းပြီးဝိုးတော့လေဒေါ်ကြီးမြတ်မဲတဲ့အစိမ့်သေးသေးထားပြီးတဲနာရင်ကံမြုံလိုက်ရတဲ့ညီကိုနှစ်ယောက်ရဲ့လင်းစင်မှာအချိန်ကုန်ခဲ့ရတဲ့မမက်ရရညပါပဲ။ဒေါ်စင်ရကင်းသွားလို့ကျေးဇူးတင်လို့မှမဆုံးသေးဘူး။ဒေါ်စင်လန့်ပြရတဲ့အဖြစ်တွေထက်ပူချောင်းစရာကောင်းတာကိုကဆက်ပြီးတော့ကြုံခဲ့ရတဲ့ညငတိရလည်းမကြောက်တက်လို့တော်သေးတယ်။မိသားမိနေတာတရေးမှအိတ်လို့မရခဲ့ဘူး။မုံမလင်းခင်မှာပဲလင်းစင်ပေါ်ကဆင်းပြီးအကောင်ကြီးနှက်ကိုလိုက်ဖို့ထွက်ခဲ့ကြတယ်။မနီရဆင်းလာတဲ့တောင်ထိပ်ကိုပြန်ရောက်တော့နေအောင်ကြီးကဝင်းထိန်နေပြီလေ။အပင်ဖျားတွေမှာရွှေလောင်းတလို့လှပါလို့လင်းပေါ်ကနေရောင်နေမလာခင်ဆင်းလာခဲ့တော့တောင်ထိပ်ရောက်ချိန်ကျမနဲ့6နိုင်ခွဲလောက်ပဲရှိသေးတယ်။တပင်ဖျားတွေမှာရောင်နေလေးကထိနေတဲ့ဆိုရောမင်းညနေကဆိုင်းထော်ချိုးကြီးနဲ့စက်ခင်းရတဲ့တောင်ကြားတစ်ခုလုံးကအခုကျသူမဟုတ်တလို့ငြိမ်သက်တိတ်ဆိတ်နေတယ်။တောင်ထိပ်ကြောင်စွန်းတစ်ခုပေါ်ကနေမင်းရဖြစ်စင်နေရတွေကိုပြန်ခတ်မှန်းနောက်ဆုံးတွေ့ရနေရဆိုင်ပြီးသွားတဲ့ဘက်နဲ့အခုရှိနေနိုင်လောက်တဲ့နေရတွေကိုတွက်ချက်ပြီးနှစ်ယောက်သားအပေါ်စီးရနေခံမှန်းကြည့်ကြတယ်။ဟုတ်တယ်လေ။ဒီနေ့ဒီကောင်ကြီးမဖြစ်မနေဆက်သိမ်းပေးရမယ်။သူ့အခွင့်အရေးထပ်ပြီးလို့မဖြစ်တော့ဘူး။မနေ့တော့ကဒီကောင်ပြန်ချောင်းတဲ့နေရာနဲ့ဒံယာကြီးနဲ့တူထွက်ပြေးသွားတဲ့ဘက်ကို
တမိုင်တတလောက်မြန်မန်းနဲ့ပိုင်းလိုက်တယ်။ရှင်းအောင်ငှက်ထပြန်တဲ့တောင်ဆောင်ရဲ့စန့်ကျင်ဘက်မျက်နှာချင်းဆိုင်တောင်ကပန်းတိုင်းအလေလောက်ကနေပန်းတက်ပြီးတော့တမိုင်ကျော်လောက်ထိဝိုက်သွားကြမယ်။ပြီးတော့မှရှိုးတဲ့ကိုပြန်စင်းအဲဒီဘက်ကနေလက်ရှိနေရာထိပြန်ရှင်းကြမယ်လို့နှစ်ယောက်သားညှိနှိုင်းပြီးတော့အဲဒီတိုင်းစထွက်ခဲ့ကြတယ်။ဒန်ယာရဲ့ဒေါသရဲ့လက်စားပြန်ချေတတ်တဲ့ဒီလိုကောင်တွေရဲ့ဇယိုက်ကြောင့်ရဲ့တမိုင်ထက်ပူမပြေဘူးဆိုတာတော့တေချာပေါက်တစ်ထစ်ချတွက်လို့ရတယ်လေ။ဒီကောင်မျိုးတွေကနောက်ဆုံးထွက်သက်တဲ့လက်စားချေကိုစူးစမ်းတတ်တာကိုအကြိမ်ကြိမ်ကြုံခဲ့ရဘူးလို့ကောင်းကောင်းသိနေပြီ။ဒီနေ့လို့သမျှအားလုံးကိုတတိရှိဖို့အလင်မလို့ဖို့လေကိုဘသာပြန်တတိပေးရင်ငတိကိုလည်းတေချာမှရတယ်။ပြင်လာခဲ့တဲ့အတွေ့အကြုံရတော့လွယ်လွယ်မရတဲ့သားကောင်မျိုးအလင်လိုမိရင်ပို့ပြီးတော့ကြံ့ကြံ့တတ်တာပဲ။လွယ်စီခြင်းပိုခက်ဆိုတဲ့အဖြစ်မျိုးကြုံရတာပေါ့။တောင်ကပန်းအတိုင်းခြေတန်လုံးလုံးနဲ့ပတ်နေချင်းမနက်ခင်းရဲ့လင်းနုအေးဟာကိုကျော်ဘက်ကတိုက်နေပြီနေကိုမျက်နှာမူထားသလိုဖြစ်နေတယ်။လက်ရှိကတော့ကိုကလေတင်ဘက်နေကိုမျက်နှာမူပြီးသွားလို့ကိုဘက်ကနိုင်နေပေမဲ့ကိစ္စမရှိဘူး။တောင်ကပန်းပေါ်မှာဒီကောင်ကြီးရှိမနေနိုင်ဘူးလေ။မနေတော့ငါသူပြေးလာတဲ့ဘက်ကိုသူပြန်ချောင်းဖို့ရှူထဲမှာပဲစောင့်နေလိုက်မယ်။တမိုင်ကျော်ရင်ကိုရီးယားရှူထဲကိုဖိဆင်းပြီးအခုလာတဲ့ဘက်ကိုပြန်ရှင်းလာကြမှာ။အဲ့ဒီချိန်ကျတော့ကိုလီအောက်ကိုရှောက်ပြီ။အနက်အသက်လုံခြုံသွားပြီမဲ့ရင်ခွင်းအနေထားအခုထပ်ပို့ပြီးအားထက်ရမယ်။မနက်ခင်းတွေကိုကြောပေးပြီးသွားနေလို့တချို့ကမှုဆုံးအပေါ်အားနဲ့ခေါင်းပေါ်ယုံလေးချောင်းရင်တော့ရှူတဲ့ကိုအရှိတ်ကပေ30လောက်ထွက်နေမယ်။အဲ့တော့သတိထားပြီးစင်ကြယ်နိုင်မှဖြစ်မယ်။ဘာကြောင့်အခုလိုအသေးစိတ်တွက်နေပြတယ်လဲဆိုရင်ဆိုင်တကောင်နဲ့စစ်ခင်းနေရတဲ့မိုးစိုးကဒီလိုအသေးစိတ်အချက်ကလေးတွေကစသူ့ထက်တောင်စဉ်းစားနိုင်စောင့်ထိန်နိုင်မှဘယ်ခင်ရလက်ကောင်းနိုင်မယ်ဆိုတာသိစေချင်တော့ပါ။ဒီနေ့ထိဒီကောင်ကြီးမလဲသေးတာကိုယ့်ရဲ့အားနည်းချက်ပါတယ်လို့သူ့ရဲ့စွန့်ရည်ကြောင်းဆိုတာလည်းညံ့မရဘူး။ဒီနေ့တော့ဒီကောင်ကြီးကိုလက်စားတက်ရမှဖြစ်မယ်။ဒါပေမဲ့တမိုင်တတလောက်တောင်ထိတ်ကနေပြန်ခွေ့မယ်ဆိုပြီးမှန်းထားတဲ့နေရာကနေရှူတဲ့ကိုဖြတ်စင်းချိန်မှာညီအနေထားကကိုထင်တာနဲ့လွဲနေတယ်။ရှူအောက်ခြေက30ဒီဂရီလောက်စောင်းနေတာ။ကိုကအမြင့်ကိုလှန်တက်ရမယ်။မတက်နိုင်ဘူး။စွန်စားရတော့မှပဲလေ။လီအောက်ကိုရောက်နေလို့တော်ပါသေးရဲ့။ရှူအောက်ခြေတိုင်းတလန်းချင်းလေးမော့တက်ပြီးအတန်လုံအောင်သတိနဲ့ချောင်းနေရင်မင်းကရှင်းငတ်အုပ်တော့ရှိမနေပါစေနဲ့ဟာလို့ကျေးပြီးဆူတောင်းနေရသေးတယ်။ရှိုးထဲမှာနေအောင်ကြီးကဟိုတကွက်ဒီတကွက်ကြနေတော့အဲ့ဒီနေအောင်ကွက်တွေကိုလည်းရှောင်ရသေးတယ်။ဒီလိုတောတွေမှာနေအောင်ကွက်ထဲဖြတ်မိရင်အရေးမှညင်နေတဲ့တောကောင်တွေအလင်းမှာကိုကစလိုက်ပြီးထိုးခံထားရတယ်လို့ဖြစ်သွားမယ်။ဒီလိုနေအောင်ကွက်တွေဖြတ်မိရင်ကန်ဆိုးတက်တယ်လို့တချို့တောတွေမှာအယူတင်းကြတယ်။ကုတင်နာကတော့တတော်လုံးသတိထားမိသွားလို့ကို့အတွက်အန်ဒီယာတွေရောက်လာစေတာ။ဂိုက်300လောက်ရှိုးတိုင်းမော့တက်လာပြီးတော့လေကားတက်လို့ပြန်လေးတစ်ခုရောက်တယ်။တဲမြေပေါပေါပေါ်မှာအထင်းသားမြင်နေရတဲ့တောကောင်တွေရဲ့ခြေရာကိုအတိရောအဟောင်ရောလိလာပြီးထော်ချိုးကြီးကတော့ဒီထိပြေးမလာပဲရှေ့မှာရှေ့သေးတယ်လို့အပြေးထွက်နေတယ်။ပီတရာလောက်အတန်တက်ထက်တက်ပြီးချိန်မှာဝါရောဆွဆုလေးတစ်ခုလှမ်းမြင်ရတယ်။ရှူကတော့ပြင်းပြင်းပြူပြူလေးဖြစ်သွားပြီ။ဝါရောဖြတ်ရမယ်။ဝါရောမရောက်ခင်ကွင်းလေးတစ်ခုနေအောင်ထိုးနေတော့ဖြတ်သွားလို့မဖြစ်ဘူး။တစ်ဖက်ဖက်ကိုတက်ပြီးတော့ရှောင်သွားမှဖြစ်မယ်။ပန်းတက်ဖို့နေရာရှာလို့ရှိသေးတယ်။ငတိရအတာလက်တို့ပြီးတော့ရှိကဝေယုံအရှိတ်တွေကြာလက်ညှိုးထိုးပြနေတယ်။ဝေယုံတော်ကအရှိတ်ကြာပြီးအုပ်နေတော့ခဝဝေးအတွင်းပိုင်းကိုမမြင်ရဘူး။ငတိပြခြင်းတဲ့နေရာကဝေယုံတော်ကြာတဲ့ဝါပင်ဆွဆုတွေကဝေယုံတစ်ခုကြာကိုပြနေတာ။အစွမ်းကုန်စူးစိုက်ကြည့်တော့မှထော်ချိုးရဲ့နောက်တင်မဆုံးကိုဝေယုံပင်တစ်ခုကြာမှမြင်လိုက်ရှာတယ်။မြင်ရတာကတင်မဆုံးအနီနဲ့အဝဖြော့တပေလောက်အကွက်လေးကိုရီလာတဲ့ဘက်ကနေဆိုဘေးတိုက်အနေထားနဲ့ဝင့်နေတဲ့ပုံပဲ။ချိန်ကြည့်တယ်။ဒါပေမဲ့အဆင်မပြေဘူး။ပြကွင်းကောင်းပြီမယ်လေပြက်မှတ်ကောင်းတော့မဟုတ်ဘူးလေတင်မဆုံးကိုပြက်လို့ထင်အောင်ဆက်ပြေးမယ်အချိန်ထပ်ပြေးရမယ်ကြောဘက်ကိုချောင်းမလားခေါင်းဘက်ကိုချောင်းပြီးပြက်မလားကြောဘက်ကဝိုက်ရတာပိုကောင်းတယ်အတန်ကတော့အထူးလုံမှရှာမယ်ပြောင်းရင်းတဲကကြီးကိုဆက်ဖို့တော့အချိန်နဲ့မပေးတော့ဘူးညာဘက်ချမ်းကရှစ်ပင်လောင်မြင်တဲ့ကဘာကိုအတန်တိတ်တက်ဖို့ကြိုးစားလိုက်တယ်ခြေဖြောက်ထောင်းတနက်ထင်ဖြားကကိုက်မြောက်ပြီးဖြည်းဖြည်းချင်းအရင်တွန်းတင်လိုက်တယ်ပြီးတော့မှလူကလိုက်တက်ရမယ်လေကဘာဆောင်ခြေထက်မဲ့နေရာတွေလက်ကောက်မဲ့နေရာတွေကကျနေတဲ့ဝါရွက်ချောက်လေးတွေကိုတရွက်ချင်းစီတရွတ်တရာလေးယူပြီးတော့ငတိကိုနောက်ပြန်ပြီးငတိကမြေကြီးပေါ်အတရာချအားလုံးကိုစိတ်ရှည်လက်ရှည်နဲ့တခုချင်းဖယ်ပြီးကဘာပေါ်တက်ဖို့ထောက်စရာတစ်ထည့်ရကဘာဆုံးပေါ်ကိုတော်တက်မဲ့နေရာမှာရှိနေတဲ့ဝါရွက်ချောက်တွေကိုလည်းခုနကအတိုင်းပဲငတိစီလက်စင်ကတရွက်ချင်းစီနောက်ပြန်ပြီးရင်ကဘာဆုံးပေါ်တကူလုံးရှောက်အောင်မနေ့ချိန်ယူစူးစမ်းပြီးတော့တွန်းတင်ခဲ့ရတယ်ဒီလိုနည်းနဲ့တလန်းချင်းတက်လာခဲ့တာကိုတစောင်းမိချောင်းသွားနေပေါ့အပေါ်ဘက်ကိုပေ90လောက်ရှောက်ပြီးရှေ့ကိုလည်းပေ30လောက်ပေါက်လာပြီတောင်စောင်းကစူးရဲချုံတစ်ခုရဲ့အောက်ဆုံးကိုရှောက်သွားတဲ့အချိန်မှာခဏနားမိတယ်
ဒီကောင်တီကြားများသွားမလားလို့စိုးရိမ်နေစိတ်နဲ့တက်လာရှာတာတပည့်ချင်းစီအတန်တိတ်ရွှေ့ပြီးတက်ရတာလေပုံမှန်ထက်လူကပုံမွားပြီးတော့တကူလုံးနဲ့တုံနေတယ်မောနေပေမဲ့အတက်ကိုဘဝမရှိရဲဘူးတကူလုံးတုံနေတာကိုထင်ရင်ခန်းကိုတလက်မှချင်းမှပြီးအောက်ကဝါတော့ကိုအပိုင်းလိုက်ခွဲရှာကြည့်တော့တွေ့ပြီကျော်ယူတစ်ချမ်းသုံးပေလောက်မြင်ရတဲ့အပိုင်းရှေးဘက်ဆောင်ကိုအုပ်ပြီးပြင်ရင်လက်ပြန်ချားကတေကွင်းကိုဖြတ်သွားနိုင်မယ်ပြက်ဖို့ဆုံးဖြတ်ပြီးငတိကိုလှည့်ကြည့်လိုက်တော့ကိုတက်ခဲ့တဲ့ရှူအောက်မှာရှက်နေတော့အောက်ဘက်ပြန်စင်အတော်ဝဝေးထိသွားပြီးရှူအပေါ်ဘက်တက်ဆောင်နေဖို့လန့်ချင်ရနဲ့နားလည်အောင်ပြရတယ်။တော်ပါသေးရဲ့မစင်မချင်ပြစ်လိုက်မြင်ငချီကိုတိုက်ချသွားတော့မှာလက်တွေတုံနေတာကိုပြအောင်လဝါနှစ်ဖက်ကိုအပြန်လန့်နှိပ်ရင်လုံချုံတဲ့နေရာငချီရောက်သွားတဲ့အထိစောင့်ပြီးရနေညင်နေလိုက်တယ်။ငချီအတွက်စိတ်ချရလောက်ပြီးဆိုမှဆော့ဆော့ဟာရွေးထားတဲ့နေရာကိုချင်ရင်ခလောက်ကိုတစ်ထစ်ချင်းဆွဲပြီးညှစ်ချလိုက်တယ်။တီဇာတက်ပို့ပြီးတော့နင်းနေတဲ့ပြက်မဲ့အချင်းယူပြင်ဆင်ထားတဲ့ပြီးပြည့်စုံတဲ့ပြက်ချက်ဒင်းကနေတိတ်ဆိတ်နေတဲ့မနက်ခင်းတစ်ခုမှချေလောင်နဲ့ပောက်ကွဲတန်ကတောင်ကြားတစ်ခုလုံးကိုပဲ့တဟီးလို့ဆိုင်ကြီးကငောက်ခနေထားတယ်။ရှေ့ကိုတစ်ချက်ရှိုင်းသွားပြီးမှငထေးရှိနေတဲ့အောက်ဘက်ရှိုးတဲကိုရှိုင်းထိုးပြီးတော့ပြေးစင်းချသွားတယ်။တော်တော်ကြီးအသက်ပြင်းနေကောင်းပါလား။တေချာပြီးဆိုတာတွတ်ထားပြီးသားမို့ပြာရခတ်မနေတော့ဘူး။အตาရပဲဖုတ်ဖက်ခါထကြီးအသက်နောက်ထပ်တစ်ထောင်ထက်တူကဘာစုံအတိုင်းအပေါ်ဈေးကနေတွားရင်းနဲ့အချီနေကိုဖြည်းဖြည်းလိုက်ကြည့်တယ်။ဒီကောင်ကြီးမမတ်မပြေးနိုင်တော့ဘူး။တစ်ချက်တစ်ချက်ပြေးရင်ဆိုင်နဲ့ပြီးတော့ကဘာနီယံတွေကိုဘေးတိုက်ပုတ်ဆွဲသွားတာနေရံမှာသွေးစည်းကြောင်းနဲ့အထင်းသားတွေ့နေရတယ်။စစုံကဖြတ်တက်လာတဲ့မြေပြန့်သဲပြင်မှာရှေ့လက်တတောင်တစ်ချက်ညွန့်ကြတာမြင်တော့ရပြီလို့ကောက်ချက်ချပြီးအားတက်မိတယ်။စစုံကဖြတ်တက်လာတဲ့မြေပြန့်သဲပြင်မှာရှေ့လက်တတောင်တစ်ချက်ညွန့်ကြတာမြင်တော့ရပြီလို့ကောက်ချက်ချပြီးတော့အားတက်မိတယ်။ဘောင်းပေါင်းနဲ့အတန်ကြားလို့လှည့်ကြည့်တော့ရှေ့နားကတစ်ဖက်တောင်ဆောင်မှာခါကထိန်ကိုလက်နဲ့ပုတ်ပြီးအတန်ပေးရင်အောက်ထဲကိုပြနေငထီကိုတွေ့ရတယ်။သူလမ်းပြနေတဲ့အောက်ခြေဘက်စင်ကြယ်ရှောမှာနောက်ခြေနှစ်ဖက်ပြက်ပြီးတော့လဲနေပြီ။ဒီကောင်ကြီးလုံးဝပြတ်မထနိုင်တော့ဘူး။ဒါတော့မတည်သေးဘူးခေါင်းကထောင်နေတော့။ပြင်90လောက်ကနေဂျူရင်အနောက်ဘက်ကုတ်ကြားရဲကိုအဆုံးသက်ကြည့်တော့ပြက်သွင်းလိုက်တော့မှခေါင်းကရှေ့ဘက်ကိုပြစ်ကြပြီးငြိမ်သက်သွားပါရော။ကိုနဲ့တွန်းလိုက်ဖို့တဲ့တချို့မိုးဆိုးတွေလမ်းပြတွေကတော့ကြည်သုံးချမ်းတယ်လို့ဝေဖန်တတ်ပေမဲ့တန်းကောင်ဝေဒနာမခံစားစေချင်တာကကို့အချင်း။ထိချက်တွေပြန်ဆက်တော့မနေ့ဆောင်ပေါက်တုံးကညာလက်ပြင်ယူထိသွားတဲ့ပြက်ချက်အယိုးရဲ့ရှေ့ဘက်အစွန်နာလက်လေးတလန်ကဖောက်ထွက်ပြီးရင်ဘက်အသားဆိုင်ထဲမှာကျန်နေတဲ့ကြည်ဘူးကိုပြန်ရတယ်။လက်ပြင်ကအနာကိုအတမာရီဖုံးနေပြီးတော့အနာဆွေးဖြစ်နေလို့အခုလိုထော်ချိုးဖြစ်နေတာ။မနေ့ကကြောက်ပြာအောင်ဆင်ကြီးရှောကနေပြီးတော့ခါကုန်းပုံစံနဲ့ပြင်လိုက်တဲ့တစ်ချက်ကလေဘေးကုတ်တာအပေါ်ဆုံးကိုရှက်ထိပ်ပြီးတော့ကြောပါဖို့ဖောက်ထွက်သွားစေတယ်။ဒီနှစ်ချက်စလုံးကသူ့ကိုအထိမနာစေခဲ့ဘူး။တောင်ကပန်းကနေဂိုင်းတော်ရဲကိုကိုယ်အစဉ်ဂိုင်း300လောက်ကနေပြတ်တဲ့အချက်ကတော်တော်လေးအထိနာစေတယ်။ဘဲလက်ပတ်အပေါ်ရင်းကနေပြီးတော့အောက်ကိုစိုက်ရက်သားဖြတ်ဝင်လာ။ညာဘက်နံကြားအရေကွန်ထဲမှာကြာတော့ကြည်ဘူးကဖောက်မထွက်နိုင်တော့ဘူး။ထိချက်ကောင်းပေမဲ့အဆုံနဲ့တေကွင်းလွတ်ပြီးဖောက်မထွက်လို့အဝင်နေရာပဲတွေးထွက်ပြီးတော့ဒီမနေ့ထိမလဲတာ။မနေ့ကတအမောင်တဲ့ဆက်တိုးခင်တော့ကိုရီအစော်ခင်ရမှာတေးကြပဲ။ဒါကြောင့်ဒီလိုကောင်းနေဒဏ်ရာနဲ့ပြေးရင်ခြေရာတိုင်းလိုက်လို့မရဘူးလို့ပြောတာ။ထုတ်တာမြောက်ပြစ်လိုက်တဲ့ကြည်စံကတော့အဓိကအကျဆုံးဖြစ်ချက်ပဲ။ငထင်းကအဖျားငါးပြောက်စတီလေးဖြတ်တော့တင်မိဖို့လေးဖူပြီးတော့ကော်ဖီဖြော့မနက်စာတော့လက်ကျန်ထားလိမ့်မို့ပေါ့ပြီးတော့လူနဲ့စင်ခေါ်ဖို့စကန်ပြန်ခိုင်းလိုက်တယ်။ဒီကောင်ကြီးကိုရိုင်းစောင်းနဲ့ထားခဲ့ပြီးကိုကတော့စကန်ကိုပြန်မယ်။တားကောင်ရရင်ဝေချင်းရသူ့စိတ်ကြိုက်။ဂျူကတော့မှားထားတဲ့သူရှိရင်ကိုဝေစုအသားတွေကိုတော့ကြက်တင်ပြီးမှသူပြန်လာတဲလိမ့်မယ်။စေမိုင်လောက်ခရီးဆိုတော့မုန်းလဲမှာပဲ။ငထင်းတို့ပြန်ရောက်မှာမို့အကောင့်တွေကိုတက်ခတ်ချုပ်ပြီးနောက်ပြန်အုပ်တယ်။ဒါတော့တလေမလမကန်တောင်ဆောင်ကတော်တညင်းပင်ခွာကြမှာတရေမိန်ပြီးဆောင်ရင်နားတော်မယ်လေ။ဇောနဲ့လိုက်ခဲ့တဲ့မြတ်အခုမှမောဖို့တတိရတယ်။တညာလုံးလည်းမအိပ်ရသေးဘူး။ထမင်းမစတာလည်းတရက်။တော်ပါတည်းရဲ့မနက်ကစားလိုက်တဲ့ဓာလီမုံလေးတစ်ဖက်တော့ငထီရဆဲဆိုပြီးတင်းခံထားလို့ဂျီသားကြောက်ကတော့မကြံရှာပါဘူး။တညာလုံးလင်းပေါ်ကပြစ်ချပြရလို့ကုန်ပေါ့။မောပါစေတော့လေ။ယောက်ျားတယောက်တည်းတော့တဟာဘဝမှတ်တိုင်လေးတခုပဲမဟုတ်ပါလားဗျာအဖွဲတွေပြန်ခေါ်ဖို့ငထေးထွက်သွားပြီရနဲ့တောင်ဆောင်ကကျွဲတညင်းပင်စီကိုတရေအိပ်ဖို့သွားရင်မော်ကြည့်လိုက်တယ်လူကအယမ်းပင်မနေပြီလေကျွဲတညင်းပင်ကအကိုင်းခက်စိတ်တော့တက်ရလွယ်တယ်အရွက်တွေအုပ်ဆိုင်နေလို့အရှိတ်ကောင်းတယ်15ပေလောက်အမြင့်ကကိုင်းသွန်းခုစုံနေရမှာပင်စီကိုခွပြီးကြောဆန့်ကြည့်လိုက်တော့အဆင်ပြေသားပင်စီကလူတစ်ဖက်စားတော့မရှိဘူးလေတနက်လွယ်ကျူအပေါ်ကကိုင်းတစ်ခုမှတစ်ဖက်ရှုပ်ချိတ်လက်နှစ်ဖက်တွဲလောင်းချမျက်စိကိုမှိတ်ပြီးတော့ပက်လေအရက်ရှင်းမျက်နှာကအတန်တွေကိုကြားနိုင်သလောက်မှတ်တိုင်းရင်
အိပ်ပျော်ဖို့ကြိုးစားလိုက်တယ်။ဒေါရီတောင်တွေတဲ့တယောက်တည်းကြံခဲ့ရပြီဆိုရင်အတန်နဲ့ပတ်ဝန်းကျင်အနေထားအရင်ဆုံးအမှတ်သားပြုရတာကလည်းအရေးကြီးတဲ့သက်ဆိုင်ပညာတစ်ခုပဲလေ။ထော်ချိုးကြီးကိုဖြတ်ဖို့အသားချက်တင်ဖို့အနည်းဆုံး3ရက်တော့ကြာမှာ။ဒီမှာပဲသားကောင်ဖြစ်ရင်အဝဆိုင်နဲ့အနီးနားဆင်စကန်းကလူတွေလည်းပွဲတော်ကြီးတစ်ခုဖြစ်နေမှာပဲ။မထေးဝေစုကလည်းနောက်ပေါင်တစ်ချမ်းတော့အနည်းဆုံးပေးရမယ်။တန်ပါတယ်လေ။ဒီလိုအကောင်မျိုးရင်ဆိုင်ရလို့ကတော့တော်ယုံလမ်းပြဆိုကြောက်တာနဲ့ပြန်မှုပဲလက်တုံနေတော့မှာရုပ်ဝတ်သေးဖို့ဇလန်းတွေမှာဘေးအမျိုးမျိုးတွေကိုကြော့ပြတ်ပြီးတော့ဇလိုက်ကရန်သူတွေအားလုံးအတွင်းမင်းသမီးလက်ကိုဆွဲပြီးတော့အားလုံးငိမ့်ဇလန်းကိုအဲ့ဒီလိုလက်လာလေးသိမ့်ပေးလိုက်ရင်စာဖတ်သူတွေကျင်းနဲ့တွားကြတယ်ဗျအပြင်မှာကျတော့ဇလိုက်ကြီးခင်ဗျတားချွေးမှုမရချွေးမှုတွေနဲ့ဘဝကအဲ့ဒီချိန်ကြမှာစရတာရယ်ဆိုလိုချင်တာကတော့ချင်းကော့ဘတ်ဘူတရာအစတွတ်ပီအစုံမုတ်ဆိုးဝတ္ထုတွေဖတ်ဖို့တဲ့အားလုံးကတားကောင်ကြီးတွေကိုလက်စာတော်ဖြစ်ခတ်ပြီးဆိုရင်လက်လာလေးဇက်သိမ်းပေးလိုက်ကြတာပဲပရိသတ်တွေကလည်းကျေနပ်လို့ပေါ့ဒါပေမဲ့တကယ်မို့ဆိုဘဝမှာတားကောင်ကြီးတွေပြည့်ရတာအင်မတန်ခက်ခဲလွန်းလာတယ်လို့ပဲပြည့်ပြီးတဲ့ဒုက္ခလည်းမသိလာပါဘူးတားကောင်ဆိုတာကကိုယ်စိတ်တိုင်းကြနေရမှာကိုယ်ဖြစ်စေချင်တယ်လို့အနေထားနဲ့အစဉ်ပြေအောင်လဲတာမှမဟုတ်တာဟုတ်ဗျဒီဒုက္ခကိုခံစားမှုတဲ့မိုးဆိုးတချို့ကတောတင်နေကဘာထည့်ပြောတယ်လဲဆိုရင်ဒုံကနေဆိုဘုံကနေလဲပါစေလဲခရင်လဲလမ်းတာပါစေလမ်းတိုင်းလေရှင်နာနီးပါစေရှင်နာနီးရင်လေတရလွဲပါစေတဲ့တောပိုင်တောင်ပိုင်တွေစီတခါလေးထည့်ပြီးဆူတောင်းလေးရှိတာတွေ့ရမြင်ရကြားလေးရှိတဲ့အကြောင်းပြောတာပါတောပိုင်သာစကားပြောတတ်ရင်ငါလက်ခွန့်လို့ပဲမင်းအိမ်ထဲထီအောင်ခုတ်ထည့်ပြီးလာပို့ပေးရတော့မလားဟာလို့မင်းမေးပြီးနရင်ကြီးပဲလှိမ့်အောင်တော့တယ်တကယ်တော့အကောင်ကြီးတွေဆိုတာကနင်းနေနော်ကြီးတာမှမဟုတ်ပဲလေဆိုင်တို့ပြောင်းတို့လေနီးရဆက်စကန်တစ္စကန်ကရှိသမျှလူတွေအကုန်လုံးခေါ်ပြီးတော့ပစိန်တန်းအစုံလေးနဲ့ဖြစ်တာတော့တညာလုံးတစ်နေ့လုံးကောင်အောင်ကြာတာမျိုးသွေးညီနန်းကလည်းသုံးပိုင်ပက်လေလောက်ထိပြန်တော့တားရဲတလိဆန်အားလုံးကိုလက်ရက်ခွန်နေတယ်လို့တခါဆိုရင်စိုက်တီကောင်းကြီးတကောင်တောင်ဆောင်ကနေလိတ်ဆင်းပြီးပေ90လောက်နဲ့တဲ့ချောက်ထဲမှာတည်တာတည်လို့မရတော့ချောက်ထဲမှာပဲဖြစ်ရတာပေါ့သွေးနဲ့ရတော့ဝုန်းဝုန်းနေတောခွေတွေအစလင်းနိုတွေမွေတွေကြွက်တွေအစုံလာဝိုင်းကြတာပေါ့ညာဘက်ကျတော့ဂျောက်ကဘာအပေါ်ဘက်ကနေခဲလုံးတွေမကြခဏလိမ့်လိမ့်ဆင်းလာတော့အောက်ကနေဝက်ဆက်ဖူးတွေမိရှို့ပြီးအတန်ပေးတနက်တွေတတိုင်းတိုင်းဖောက်နေအကုန်လုံးကြောက်လန့်ပြီးတော့တညာလုံးနဲ့မအိတ်ခဲ့ရအောင်ဒါကြောင့်အမဲကြီးဖြက်ရန်ပပက်လေမိဖို့ကြီးတို့နင်းညာမပြန်ဖိုးထားကြရတယ်ဒါတော့ညာဘက်ရောက်လို့ဓမီးနဲ့ပတ်ထိုးကြည့်ရင်ရဲရဲနေနေတဲ့မျက်လုံးကြီးတွေကိုဘီနာတဝိုင်းဖျားပွဲလှဲ့တယ်လို့တွေ့ရသေးတာအမဲဖြက်သူတွေကိုလည်းအပေါ်လေးသွားတာကစားမိဖို့စည်းအပြင်ဘက်မထွက်အောင်တေချာပြောထားရသေးတာချက်ရက်လေပုံးလိုက်ထောင်းပေးထားအမီးကတော့အတန်းကင်ကြိုက်တလောင်လှီးပြီးတော့ကင်းစားကြပေါ့ဒီကြားရဲအပေါ့တော့သွားထားတဲ့ဝါကြရာကိုရေမှတ်လို့မောတောက်မိတဲ့ငမူးမျိုးကလည်းရှိတတ်သေးတယ်တကယ်တော့တားကောင်ကြီးတွေလဲပြီဆိုဖျက်ရတရားတဲ့ဒုက္ခလည်းအတော်မသိလန်ကြောင်ပြောတာပါအဲ့ဒါကြောင့်ပြောင်းနေဆိုဖျက်နေရင်းနဲ့ဟိုအောက်ဖန်မြေကြီးနဲ့ထိတဲ့အပိုင်းကပေါ့ကုန်တက်တာနောက်ပိုင်းကျနေကံမှုဆိုတောတယ်ပြီဆိုရင်ကိုလည်းမယုံနဲ့ကြားကနေခတ်တူတူလေးကြိတ်ပြီးဆွတောင်းမိတယ်တရားပိုးရလွေနေရမှာလဲပါစေအဖို့ရေလို့ညသောအဖြစ်အကောင်လဲသွားပြီဆိုရင်တပည့်တော်ရိုင်းစိုးအောင်ပဲဆက်ပြီးတောင်းဝန်ယူတတ်တာများပါတယ်။ကိုကတော့စကမ်းမှာပဲစောင့်ချင်စောင့်မစောင့်နိုင်ရင်လည်းမြို့ပေါ်ပြန်ချက်ပြီးရိုင်းစိုးအောင်ပြန်လာတဲ့အချိန်ကိုစောင့်ပေါ့။အခုတစ်ခေါက်တော့လဲပြီးသားထော့ချို့ရိုင်းစိုးအောင်တို့လက်မှာအပ်ပြီးကိုကတော့မြို့ပေါ်ပြန်တက်ရတော့မယ်။ထွက်လာတဲ့ရက်ကမနေတော့လေ။ကျွဲတင်းင်းပင်ပေါ်တက်လာခဲတော့ကပင်စီမှာဝင်ဖက်တက်ထားတဲ့လက်လက်ဆက်ဆက်ကောက်ရာတွေတွေ့မိသား။တပည့်တွေကိုတော့တတိပေးထားမှဖြစ်မယ်။တားကောင်ဖြတ်နေချိန်ညာဘက်တတိထားဖို့ငငေကတလေးဆန်ယုံနေမှလောက်မြင်ဘူးတဲ့ဝင်းဆိုတာအတိရွက်ပဲစားတာထင်ခဲ့မိတာ။တခါတော့ကမိဖို့ကြီးတွေပက်လေဖိုးထားရတဲ့အချိန်30လောက်ရှိတဲ့ဆိုင်ရီကွန်ကြီးကိုဝင်းတကောင်ဝင်းဆွဲပြီးတရွတ်တိုက်တဲသွားတာညံလုံးလုံးပြစ်ချိန်တော့မရနိုင်ဘူး။အခုတနက်တန်တွေတလောက်စုညံနေမှတော့နေပတ်မလာရဲလောက်ဘူးလို့တွက်ပြီးစိတ်ချလက်ချအိပ်ပြစ်လိုက်တော့တယ်။အိမ်မောကြနေတောစင်ရန်အော်တယ်လို့လို့နားရီမှာကြားပြီးတော့နိုးလာတယ်။အိမ်မက်လားတကယ်လားမသေးခွေသေးဘူး။စိတ်ထဲမှာစဝေစဝါဖြစ်နေတော့ပီပီတတကြီးထက်ကြားလိုက်ရပြန်တယ်။ဟာတောက်ခွေတကယ်စင်အော်တန်းဟာလမ်းပြန်ပြီးတနက်ကိုအမြန်ထဆွဲကြီထိုးနေတော့မှလူတန်းတွေထပ်ပါလာတယ်။အချက်ပေးအတန်ကြားတော့မှစိတ်အေးလက်အေးဖြစ်သွားပြီးတစ်ပင်ဘဝကနေအသာဆင်းလာခဲ့တယ်။တွေးလိုက်ပါပြီ။ငထေးနဲ့ရိုင်းစောအောင်ဆင်မဝင်းဝင်းအေးအပေါ်အတူထိုင်လို့ရှိုးလေးတဲ့အတိုင်းတက်လာကြတယ်။စင်ဦးစည်းကဦးဆိုင်အကောင်တင်နဲ့ရလို့စင်မကရှေ့မတိုးရတော့ချုံးပေါက်ပြီးငြိမ်အောင်ထိနေရင်အနားရောက်လာချပါရဲ့ပရိသတ်များရှင်နောက်ရက်တွေမှာလည်းကျမတို့ရဲ့ channel ကနေ
အခုတက်ဆက်ပြီးခဲ့တဲ့ဇာတ်လမ်းလေးရဲ့အခန်းဆက်ကိုတက်ဆက်ပြီးသွားမှာဖြစ်ပါတယ်။အခုလိုမျိုးအားပေးနှားဆင်တဲ့အတွက်လည်းကျေးဇူးများကြီးတင်ပါတယ်ရှင်။